ရုံးမြင့်တန်ညာကိုကြည့်ရှုနေကြတဲ့ပရိသတ်အပေါင်းတို့မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာကျွန်တော်တို့ရုံးမြင့်တန်ညာစီစဉ်ကနေစင်ဆက်မပြတ်ရိုက်ကူးနေတဲ့စီစဉ်တစ်ခုကတော့လူသားများအားလုံးအတွက်ရည်ရွယ်ချက်မျိုးစုံနဲ့ပရာဟိတစိတ်တဲ့အပြည့်အဝထားပြီးဝန်ဆောင်မှုလှုပ်ဆောင်နေတဲ့လုပ်ငန်းများလှုပ်ဆောင်ချက်များကိုအများပြည်သူများကြည့်ရှုနိုင်အောင်တင်ဆက်ပြသခြင်းပဲဖြစ်ပါတယ်ပရာဟိတလောက်ကင်သူများမှာလူပုဂ္ဂိုလ်များသာမကရဟန်းတော်များလည်းကိုရရှိနေတဲ့နေရာကဏ္ဍကနေဗတ်ဆောင်ပံ့ပိုးပြုလုပ်နေကြတာကိုတွေ့မြင်ကြရမှာပါဒီနေ့ကျွန်တော်အထူးတင်ဆက်ပြသမှာကတော့မြန်မာနိုင်ငံမှာသာမကနိုင်ငံရဲ့ကြားဖြစ်တဲ့အိန္ဒိယနိုင်ငံကိုကတ်တာမြို့မှာဗတ်ဆောင်ပရာဟိတလှုပ်ဆောင်မှုများနဲ့သာသနာပြုနေတဲ့ဘောရီတုခပရာဟိတမြန်မာကျောင်းတိုင်းကိုကတ်တာမြို့နဲ့မဟာဘောဒီပရာဟိတမြန်မာကျောင်းတိုင်း BIB နဲ့ဂေယမြို့တို့ရဲ့ဦးစီးပဋ္ဌာနာနာယကဆရာတော်ဖြစ်တဲ့ဒေါက်တာနန္နောဘာသာကိုကတ်တာဆရာတော်ဘုရားပဲဖြစ်ပါတယ်ခင်ဗျာဆရာတော်ဘုရားကျောင်းတည်ရှိရာဘောရီတုခပရာဟိတမြန်မာကျောင်းတိုင်းကိုကတ်ထာမြို့ရဲ့ဘောရီတုခအခြေခံပညာထက်တန်းကျောင်းရှိမှာဦးစွာဆရာတော်ဘုရားကမိမိလှုပ်ဆောင်နေတဲ့ပရာဟိတလုပ်ငန်းကိစ္စအဝဝများကိုခုလိုပဲမိန့်ကြားသွားပါတယ်ဒီဘောရီတုခအခြေခံပညာထက်တန်းကျောင်းကနေပြီးတော့စေတန်းအောက်သွားတဲ့ကျောင်းသားတွေအများကြီးရှိတော့ပါပြီအခုစေတန်းအောက်တဲ့ကျောင်းသားတွေလည်းအများကြီးရှိနေပြီနောက်ပထမနှစ်မှာတက္ကသိုလ်ပထမနှစ်မှာစာသင်နေတဲ့ကျောင်းသားတွေလည်းအများကြီးရှိနေပါပြီအဲ့တော့ဒီပြေပါမှာသာသနာပြုတယ်ဆိုတာဒီဒါနသီလဘာဝနာဆိုတဲ့ဟာတစ်ခုတည်းကိုတရားဟောနေလို့မရဘူးနိုင်ငံခြားမှာအဓိကသာသနာပြုမယ်ဆိုလို့ရှိရင်ပရာဟိတလုပ်ငန်းနဲ့ပဲသာသနာပြုရမှာဖြစ်ပါတယ်အဲ့ဒါကြောင့်ဦးဇင်းတို့2000ခုနှစ်မှာဒီဘောဓိတုခအရှိခံပညာအထက်တန်းကျောင်းကိုစတင်ခဲ့တာဖြစ်ပါတယ်ပထမအဆုံးမှာတော့ကျောင်းသား15ယောက်ဆရာမ3ယောက်နဲ့စတင်ခဲ့တာပါအခုခါဆိုလို့ရှိရင်ကျောင်းသားအယောက်180လောက်ရှိပါတယ်နောက်ဆရာမဟာ12ယောက်ရှိပါတယ်နောက်လာမင်းတစ်ဒီမှာဆိုလို့ရှိရင်ကျောင်းသားအယောက်300ကနေ900ထိရှိလာမှာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ဒီဘောဓိတုခအခြေခံပညာအထက်တန်းကျောင်းကိုလောက်ရတာပြီးသာသနာပြုတဲ့အနေနဲ့ပြေပါမှာသာသနာပြုတဲ့အနေနဲ့ပညာရေးကိုစတင်ပြီးတော့လောက်ရတာဖြစ်ပါတယ်ဒီနေ့ဒီဘောဓိတုခအခြေခံပညာအထက်တန်းကျောင်းနဲ့ဒီနာရယဏဆေးရုံကြီးတို့ပူးပေါင်းပြီးတော့ health check up free health check up လုပ်တာဟာကျန်းမာရေးဟာလူတိုင်းအတွက်အရေးကြီးတယ်မွေးတဲ့နေ့ကစားပြီးတော့ကျန်းမာရေးမကောက်လို့ရှိရင်ဘယ်သူမှဘဝမှာပျော်ပျော်ရွှင်ရွှင်နေထိုင်လို့မရဘူးဘလောက်ပဲပစ္စည်းဥစ္စာရှိဘလောက်ပဲအာဏာရှိဘလောက်ပဲရောက်ရရှောမောဘယ်သူမှဘဝကိုပျော်ရွှင်စွာနေထိုင်လို့မရပါဘူးအဲ့တော့ကျန်းမာရေးဟာပထမအဦးဆုံးနံပါတ်1ဖြစ်တယ်အဲ့ဒါကြောင့်ကျန်းမာရေးhealth care awareness program တွေလုပ်ပေးရတာဖြစ်ပါတယ်ဒီကျန်းမာရေးအစီအစဉ်တွေကိုနောက်လေးဦးဇင်းတို့ဟာတစ်လမှတစ်ကြိမ်နှစ်လမှတစ်ကြိမ်ဆိုသလိုဆက်လက်ပြီးတော့လုပ်ကိုင်သွားမှာဖြစ်ပါတယ်နောက်တစ်ခါဦးဇင်းတို့ဒီပရာဟိတလုပ်ငန်းအနေနဲ့ဒီလိုကျန်းမာရေးကိုပြုစုစောင့်ရှောက်ပေးလာတာဟာအခုအခါနှစ်ပေါင်းခဏနှစ်လောက်ရှိပါပြီဘုန်းကြီးတို့ကျောင်းမှာတီးခေါ်ပြီးတော့ကျောက်ကခွေးစိတ်တာကင်ဆာယောဂကုသတာနှလုံးယောဂကုသတာစသည်အဖြစ်ကျောက်ဒီလူနာပေါင်း600ခန္ဓာလောက်ကိုဦးဇင်းတို့ကအသက်ကေထပြီးပါပြီအပိုလိုဆေးရုံကြီးနဲ့ပူးပေါင်းပြီးတော့ဦးဇင်းတို့အဲ့ဒီလိုသာသနာပြုတဲ့အနေနဲ့ကျမ်းမာရေးစောင့်ရှောက်ပေးနေပါတယ်အဲ့လိုကျမ်းမာရေးစောင့်ရှောက်မှုပေးတဲ့အခါဦးဇင်းတို့ကဘာလုပ်ပေးရလဲဆိုလို့ရှိရင်ဦးဇင်းတို့ကဘာသာပြန်ပေးရတယ်နောက်လိုအပ်တဲ့စာရွက်စာတမ်းတွေကိုလုပ်ပေးတယ်လိုအပ်တဲ့ဟာတွေမှာ
ဘာမဆိုလိုက်ပြီးတော့ကုညီပေးရတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီပရာဟိတဆိုတာကြောက်သားတွေတစ်ခုတည်းကိုစာတင်တာမဟုတ်ဘဲနဲ့ကြောက်သားတွေတစ်ခုတည်းကိုကျွေးမွေးတာမဟုတ်ဘဲနဲ့အဖက်ဖက်မှပြုလုပ်ပေးတာအဲ့ဒါပရာဟိတအဲ့ဒီပရာဟိတဟာပဲသာသနာပြုတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်နော် အဲဒီနောက်မှာတော့ဘော်ရီဒုက္ခခြေခံပညာထက်တန်းကျောင်းမှာကျောင်းတက်နေကြတဲ့ကျောင်းသားကျောင်းသူများကိုခမဲ့ကျမ်းမာရေးစစ်ဆေးခြင်းအစီအစဉ်မှာဆရာတော်ဘုရားရဲ့ဖိတ်ခေါ်ချက်အရရောက်ရှိလာတဲ့နာရရဏထွေထွေယောဂကုဆေးရုံကြီးမှာတာဝန်ထမ်းဆောင်နေတဲ့တာဝန်ရှိဆရာဝန်ကြီးများကဥစွာဖွင့်ပွဲပြုလုပ်ခဲ့ပါတယ်။ အဲဒီနောက်မှာတော့အခမဲ့ကျမ်းမာရေးစစ်ဆေးပေးနေတာကိုတွေ့ရှိရပါတယ်။ဆိုပါအခမဲ့ကျမ်းမာရေးစစ်ဆေးပေးတဲ့ဆေးရုံကြီးမှာတာဝန်ရှိသူတဦးကလည်းခုလိုပဲလုပ်ငန်းလုပ်ဆောင်ချက်များကိုပြောကြားခဲ့ပါတယ်။ Good afternoon. I am Devdutta Roy from Narayana Multi Speciality Hospital. Actually, at first I came over here through the assistant of Barasat IMA. Dr. Tapan Kumar Bishwa's assistant, Mr. Amit. He came and told me that there is a huge ashram over there that is called Buddha Mandir, and I personally meet Guruji and Mr. Das, and I request them to provide a health checkup camp over here to serve the children and local people with the minimum cost of the treatment. As you know that today the treatment is very costly. Actually, our founder member, Dr. Devi Shetty, he is the founder chairman of NH Groups. He has got 26 hospitals throughout the India and in 16 cities. And we have got 7,000 beds, 13,000 employees and 1,500 doctors over throughout the India. In Barasat, there is a NH Narayana Multi-Speciality Hospital which has got all department rights from head to toe. So this is the main features of this hospital. And second, you know that prevention is better than cure. Actually, we usually at first look to the children, and if we find that there is no problem and there is a little bit problem to the children, so that we can guide everyone from the very beginning. And as per our hospital is concerned, Dr. Devi Shetty said that this is the hospital for middle class society people, common people. If you ask me what is the benefit, the benefit is that there is a cardiac checkup. Weekly we have all cardiac checkup which cost 2,500 outside of the hospital. And if one patient with the come with the cardiac problem to consult our doctor and test, particularly diagnostics, we will provide them just 650 rupees. So this is our character, what NH Narayana Group usually better and helpful for the common people. That's all. Thank you. အဲဒီနောက်မှာတော့ဘော်ရီဒုက္ခပရာဟိတမြန်မာကျောင်းတိုင်းမှာတဆင်အပိုလိုဆေးရုံမှာစီဘိုယောဂပျောက်ကင်းအောင်ကုသမှုပြုနေတဲ့ပုဂ္ဂိုလ်တဦးနဲ့လည်းခုလိုပဲတွေးဆုံမြင်မြန်ခဲ့ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာပထမအဆုံးအကိုရဲ့နာမည်နဲ့အကိုကဘယ်ဒေသနေပြီးတော့လာရောက်ဆေးကုလဲဆိုတော့သိချင်ပါတယ်ခင်ဗျာကျွန်တော်နာမည်ကိုဂျာနူလို့ခေါ်ပါတယ်ကျွန်တော်ကချင်ပြည်နယ်မိုးကောင်းမြို့အရှိရကွက်မှာနေထိုင်ပါတယ်ကျွန်တော်လက်ရှိအနေထားလုပ်ကိုင်ကဆေးဆိုင်လုပ်ငန်းလုပ်စားပါတယ်ဗျာ
Okay, but ako nene kulumyo iniya o balo chase mi biro la ya sekule sura ti chimare khamya. ကျွန်တော်မစ္စည်းမကုံဖျားဖူးဖွဲ့နဲ့ချိတ်ဆက်ပြီးမှဒီကိုရောက်ရှိလာခြင်းဖြစ်ပါတယ်ဗျာ Okay, but kulumyo siaro ye ကျောင်းမှာနေထိုင်ပြီးတော့စေကူရတဲ့အတွေ့အကြုံလေးကိုလည်းဝေမျှပေးပါအောင်ခင်ဗျာ ဆရာတော်ရဲ့အကြောင်းမှာစေနေထိုင်ပြီးစေကူရတဲ့အတွေ့အကြုံရဆိုရင်တော့အင်တာမအေဂျင့်ပါတယ်စိတ်ချမ်းသာကိုယ်ချမ်းသာကြီးလည်းနေရပါတယ်ဗမာပြည်တက်လည်းအများကြီးတထောင်တက်တာကုသခံမှုတွေဇင်းလုံးတွေချိုးစားသွားနဲ့တွေ့ရပါတယ်လက်ရှိနေထိုင်မှာကုသခံယူနေတဲ့အချိန်တိုင်းတော်တွေမှာလည်းစိတ်ချမ်းသာကိုယ်ချမ်းသာရှိပါတယ်ဗျာ Okay, but အခုလိုတိတို့တများဖြေချပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်ခင်ဗျာ ကျေးဇူးတင်ပါတယ်ဗျာ ဆက်လက်ပြီးရန်ကုန်မြို့နယ်မြန်မာပြည်ရဲရဲမှာရှိတဲ့ယောဂဝေဒနာရှင်များကိုဈေးဆက်ကနေပါစွာနဲ့စေကူတနိုင်အောင်ဝန်ဆောင်မှုပေးနေတဲ့တီတာအေးများစာပေကမ်ပဏီလီမိတက်မိသားစုနဲ့လည်းခုလိုပဲတွေ့ဆုံမေးမြန်းခဲ့ပါတယ်မင်္ဂလာပါခင်ဗျာ မင်္ဂလာပါခင်ဗျာ မင်္ဂလာပါရှင် ပထမဆုံးကိုရိုရဲ့နာမည်လေးကိုမိတ်ဆက်ပေးပါအောင်ခင်ဗျာ ကျွန်တော်နာမည်ကတော့မင်းသက်ခိုင်ဖြစ်ပါတယ် အန်တီကတော့ဒေါ်တီတာပါ ဟုတ်ကဲ့ပါကိုရိုအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးဝန်ဆောင်မှုပေးရတဲ့အပိုင်းလေးကိုလည်းသိချင်ပါတယ်ခင်ဗျာ ကျွန်တော်တို့အနေနဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးဝန်ဆောင်မှုပေးတာကတော့အိန္ဒိယနိုင်ငံကိုလ်ကတာမြို့မှာရှိတဲ့အပိုလိုကလန်နီကယ်ဟော့စပီတယ်ရဲ့မြန်မာပြည်ပိုင်းကိုယ်စားလှယ်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့က ဟုတ်ကဲ့ပါကိုရိုအနေနဲ့ခုလိုမျိုးဆောင်ရွက်ပေးရတဲ့အခါမှာပေါ့နော်ဘယ်လိုပုံစံမျိုးတွေနဲ့ဆောင်ရွက်ပေးရလဲဆိုလည်းသိချင်ပါတယ်ခင်ဗျာ ကျွန်တော်တို့မြန်မာပြည်ပိုင်းမှာပေါ့နော်ဒီဘက်အိန္ဒိယပိုင်းမှာလိုအပ်မဲ့ကိစ္စမှန်သမျှကိုလူနာတွေဘက်ကနေကျွန်တော်တို့အစအရာရာအားလုံးစီစဉ်ဆောင်ရွက်ပေးပါခင်ဗျာ ဟုတ်ကဲ့ပါကိုရိုကမ်ပဏီအနေနဲ့ရှေ့ဆက်ဆောင်ရွက်မဲ့ plan တွေရှိနေသေးတယ်လည်းသိချင်ပါတယ်ခင်ဗျာ ကျွန်တော်တို့ရှေ့ဆက်ဆောင်ရမယ့် plan တွေကတော့လည်းအများကြီးရှိပါတယ်ဒီမြန်မာပြည်ပိုင်းကနေပြီးတော့ဒီအိန္ဒိယနိုင်ငံကိုလ်ကတာမြို့အပိုလိုကလန်နီကယ်ဟော့စပီတယ်မှာဆေးလာရောက်ကုသခြင်းလို့ဆက်သွယ်ရဆိုရင်ဒီဘက်အချက်မှာအောင်မြင်ပြီးတော့ငွေကုန်ကြေးကျတက်တာစွာဆေးကုသနိုင်ဖို့ကျွန်တော်အများကြီးဆက်လက်ပြီးတော့ကူညီဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါခုလိုတိတို့တများဖြေချပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်ခင်ဗျာ ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာ ဆရာတော်ဖရားရဲ့ပရိဒတ်လုပ်ငန်းကိစ္စအဝဝမှာအဆအရာရာအဆင်ပြေဖို့အတွက်ပံ့ပိုးကူညီသူတူဖြစ်တဲ့ဆရာတော်ဖရားရဲ့အထွေထွေတွင်းရင်မှုတူကိုလည်းခုလိုပဲမေးမြန်းခဲ့ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာ ဟုတ်ကဲ့မင်္ဂလာပါ ပထမဆုံးကိုယ့်ရဲ့နာမည်နဲ့ကိုအနေနဲ့တာဝန်ယူထားပေးရတဲ့အပိုင်းလေးကိုလည်းသိချင်ပါတယ်ခင်ဗျာ ဟုတ်ကဲ့ကျွန်တော်နာမည်ကတော့ဖိလစ်ဘရူဝါလို့ခေါ်ပါတယ်ဟုတ်ကဲ့မြန်မာနိုင်ငံမှာပဲကြီးပြင်းလာခဲ့တာဖြစ်ပါတယ်ကျွန်တော်ကဒီကျောင်းရဲ့အထွေထွေအတွင်းရေးမှူးတူဖြစ်ပါတယ်ကျွန်တော်တို့ကျောင်းရဲ့အဖွဲ့အစည်းနာမည်ကတော့အင်္ဂလိပ်လိုပါ Rasa Road Young Buddhist Student Literacy Mission ဖြစ်ပါတယ်ဒီ mission ရဲ့လုပ်ငန်းတွေကိုကျွန်တော်နည်းနည်းလောက်ပြောပြကြပါတယ်ကျွန်တော်တို့မှာဒီမှာစာသင်ကျောင်းလေးတစ်ကျောင်းဖွင့်ထားပါတယ်အထက်တန်းကျောင်းပေါ့နော်ဟုတ်ကဲ့အိန္ဒိယနိုင်ငံဗဟိုအစိုးရအသိအမှတ်ပြုကျောင်းလေးတစ်ကျောင်းပါနောက်မြန်မာနိုင်ငံကလာရောက်ကြတဲ့လူနာတွေအတွက်လည်းကျွန်တော်တို့ကဒီမှာလိုက်လံဆေးကုသပေးလို့လိုက်လံကူညီဆောင်ရှောက်ပေးတာဖြစ်ပါတယ်အထူးသဖြင့်တော့ကြောက်ကလူနာတွေဖြစ်ပါတယ် ဟုတ်ကဲ့ပါအခုအနေနဲ့ပရိဒတ်လုပ်ငန်းတွေမှာဆက်လက်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေရှိနေသေးတယ်ဆိုရင်လည်းသိချင်ပါတယ်ခင်ဗျာ ဟုတ်ကဲ့လောလောဆယ်ကတော့ကျွန်တော်တို့ကအခုဗုဒ္ဓဂါယာမှာကျောင်းတစ်ကျောင်းတည်တံ့ခွဲပြီးထူထောင်ထားပါတယ်အဲ့ဒီကျောင်းကတော့ပရိဒတ်လုပ်ငန်းနဲ့ပတ်သက်လို့လည်းဖြစ်တယ်နောက်ဖျားဖူးတွေအတွက်လည်းဖြစ်ပါတယ်အိန္ဒိယနိုင်ငံမှာလာရောက်စာသင်နေတဲ့စာသင်သားသံဃာတော်တွေအတွက်လည်းအဲ့ဒီမှာကျွန်တော်တို့ကအကူအညီပေးပါတယ်ကျောင်းနောက်ဖျားဖူးတွေကိုလည်းတဲခုနေတိုင်းခွင့်ပေးပါတယ်အခုလောလောဆယ်တော့ကျောင်းက2ထပ်လောက်ပဲပြီးပါသေးတယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့9ဓာတ်အထိဆက်လက်ဆောက်လုပ်ဖို့ရှိပါတယ်ဟုတ်ကဲ့ပါခုလိုတိတို့တမျိုးဖြေချပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ ဆက်လက်ပြီးတီတာအေးများစာပေကမ်ပဏီလီမိတက်နဲ့ချိတ်ဆက်ကဆောင်ရွက်နေတဲ့အပိုလိုဟော့စပီတယ်ရဲ့တာဝန်ရှိသူတူကလည်းအခုလိုပဲပြောကြားခဲ့ပါတယ် I am Air Marshal retired Dipankar Ganguly. I am the Director of Medical Services in Apollo Gleneagle Hospital here.
And I was in the armed forces, Indian Armed Forces. I retired in July 2011 and then joined Apollo. I'm the chairman of your kidney transplant committee that selects patients and vets patients for kidney transplant. And you want to know what kind of patients mainly come to the hospital. A majority of our patients, they come in India from various places because we also do unrelated kidney transplant, which only one other state in India does. So a lot of people come irrespective. Our major clientele is from the state, West Bengal, and surrounding areas, the eastern region. So we get them from all places there, Manipur, Dimapur, Nifa, from Delhi also to a certain extent, where they're unrelated donors. Internationally, our main clientele is from Myanmar. We have a very good working relationship with them. The priests, they help us a lot, and we get the patients from there, and we look after them, and we operate upon them if they require kidney transplant. May I have the treatment and care for the patients who are in the hospital. The first part is the selection of patients. Every patient may not be fit for a kidney transplant. Most of them are, they have been worked up, and they come here and they come to our nephrologists. That means the physicians, not the surgeons. And we have 4 actually, physicians, and they look at the patient, they do their initial assessments of the patients. Most of them are on dialysis because their kidneys have become so sick that they cannot sustain life. And they then decide whether the patient will require or won't require kidney transplant. Depending upon the availability of the recipient, that means, and the donor preferably should be a related donor, and they should be matched. That means the blood group should match. That is important. And we also do what is called HLA typing, that is histocompatibility antigen typing. That means my body will accept an organ from somebody else without rejecting it. Say these facilities do exist, and I am not just saying for Apollo Gleneagle Hospital, but it's more convenient for everyone concerned rather than going to Delhi, going to Chennai, etc. They're equally good surgeons, as I told you, they're equally good facilities. But here it will be more convenient for people to come and to get operated. Even later, if there's some problem, it's just a hop across from Myanmar to here that you can do. It's not a problem. It's cheaper, so that's another thing. And please do tell them, and we'll look after them when they come. Okay?
ပရိသတ်များခင်ဗျာအခုလိုကျွန်တော်တင်ဆက်ပြတာပေးတဲ့တူညီစိတ်ထားပြီးပရာဟိတဝန်ဆောင်မှုများကိုပြုလုပ်နေတဲ့ရဟန်းရှင်လူပုဂ္ဂိုလ်တို့ရဲ့ပုံရိပ်များကိုတွေ့မြင်ရပြီးမို့ပရိသတ်များလည်းကျွန်တော်နဲ့အတူမုဒိတာပေါင်းများနိုင်မယ်လို့ယူဆမိပါတယ်ခင်ဗျာနောက်အခါများမှာလည်းအခုလိုပဲပရာဟိတလုပ်ငန်းများနဲ့လူသားများအားလုံးရဲ့အကျိုးဆောင်ရွက်နေမှုများကိုတင်ဆက်ပြသပေးဦးမှာမလို့ပရိသတ်များစောင့်မျှော်ကြည့်ရှုကြဖို့ပြောကြရင်ဒီအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ